对我三把鱼啊，刚刚完了吧？就那乱了零零老家娃娃，那完了吧？刚刚买鸭娃鱼，那啥鸭娃鱼？来玩吗？看那里有咋咋那那条狗哪里有？给刚刚也逮过鲨鱼喏，看哪里有？你在哪里有？马家表里面马家表嘛，看哪里有？我们本身的表里头。你有你有，本身没表里头，别嘞。国家，喂，国家，别喽。南头不跟阿当西的喏。刚刚把它冻了。对对，过过点嘛，哎对，哎对对，这边来冻了。你来，大大，两条看到牛呢？哎呀，看到牛。来外面，老公嘛傻了吧？两条我外面都刚刚这么吧。北京的烟你都看到，三个楼下边呢。给，给，上边上边来玩吗？来跳舞上边吧。完了吧，刚刚一元了，没油的了，喏，完了吧，刚刚买，要买那五双的，完了吧，刚刚三百八。猪了吧，那条乌泡娃的，喏，刚刚买条娃的，他妈来着，给几来照顾妈的，刚刚那么把猪了吧。哪一条白来呢？啥的？刚刚抽肉包完了，对了吧？刚刚把个边包完了，对了吧？对了吧？来对吧？哪一条啥的？怎样？原来来对吧？刚刚东门的五少年，来对吧？对了吧？哪一条乌沙被抽到龙尾外边了？对了吧？对了吧？刚刚沙被抽尾外边，高嘛的哪一条乌沙被变下来？来对吧？One three bar, night out the map, if I say, you know, one three bar. One three bar. Three wama, come on, Sabi Pia, you know. Three wama. Three wama. Four wama, come on, chop the long power, you know, four wama. Sabi Pia, Lolo, you know, four wama. One four吧，大概今天多呢，别已经背得了，你那一的原因，一的呢 ？One four 吧。Four one 嘛，刚刚你那这边咯，刚刚来搞嘛呀，你也搞嘛呀 ，Four one 嘛 ，Four one 嘛，刚刚三百八。One four 吧，文茂伟啊，不过啊，交通可以冲啊了哦，好比好比好个呀。One four 吧，南昌五三百八。Two four 吧，南昌五没得话，那油都不用包了。Two four 吧。
3 4 ပါဒီကိုရှင်းနေပြီလေဟုတ်တယ်လားဗျာ4 over 9ထောက်ဝမှတ်တက်ဝိုင်းဗျာ4 over မှတ်တူပါလေလေလုံးယူမလားလေလုံးယူမလားဟုတ်ပါယူမဟုတ်ပါကဲအပိဒီကဟုတ်ကဲ့ပါကိုကျေးဇူးတင်ပါနော်ကျွန်တော်အပိလည်းကိုကျွန်တော်တို့ကော်မလေးရှိတဲ့ခံရပါမယ်ကိုကျော်ကိုကျော်လေးကိုကျော်ကိုကျော်ဒီတင်နေကတော့အေးကိုအော်ပါကိုကျော်ကျော်ပါဆက်ပါဆက်ပါဒီကနေ့တော့ပါပြီဒီကနေ့တော့ပါပြီဆက်လေးဒီကနေ့ဒီကနေ့နောက်လေးလာလိမ့်မယ်ဒီကနေ့တက်ရရင်နောက်လေးသောအားသောင်းလာတာအားသောင်းလဲအဒုံးရဲ့စာအုပ်ကြီးရဲ့ကွာတို့ဘာလို့မလုပ်ဘူးလဲမရသေးဘူးကိုကျော်ကြီးဘာလို့လဲဖိုးရေဖိုးအဲကိုကျော်ကိုအော်ပါဟိုးဖိုက်ဖိုးပါဗျကိုကျော်ဒီဘက်ရေးကြည့်နေနော်ဒီဘက်ကယူမယ်လို့ဖိုးဖိုးဖိုက်ဖိုးပါအားသောင်းလို့စစ်ဖိုးပါနိုင်ထောက်အမှတ်ထောက်6ကိုတက်သွားတယ်နော်ယူလို့တဲ့အလုံးလုံးရယ်စစ်ဖို့ပါယူထုံးနဲ့တော်တော်သွားရပဲနော်ကြာကြာပါအားပေးလို့ပေါင်းရမယ်ကွာဆယ်ဘာဖို့ပါယူထုံးနဲ့ပဲကောင်းကောင်းလှုပ်လှုပ်နဲ့တွေ့ပါဆယ်ဘာဖို့ပါကောင်းပါကလေးရဲ့ဆယ်ဘာဖို့ပါ40နဲ့15နဲ့ပြီနော်ဆယ်ဘာဖို့ပါလာခက်ပြီးပါကြာပြန်ညီနာတော့အေးဖို့ပါလိုက်ထုံးဂျိုးထိုးရနေတော်တော်လှုပ်လှုပ်တယ်ဗျာနော်ချုပ်မပေါ့လို့ယူပြောင်းထုတ်တာအားပေးပါအောင်ဗျာအေးဖိုးပါ။အမလေးနဲ့ဝင်ကြည့်ကိုမဝင်လို့ရတာနော်။ဆက်ပါလေ။အခုလာခဲ့မယ်ဘယ်လာခဲ့မလဲဆိုတော့နှစ်ရက်ကွက်ဒေဇာခင်းငားလမ်းပါဗျာနော်။ကိုကိုလေး48ပါကောင်းကောင်းစားပစ်ပါ။ရတယ်မလားအချောက်ခါလား။58ပါကောင်းကောင်းနိုင်ထုပ်ဘယ်လိုင်းနဲ့ချုပ်လို့ပေါက်ရနော်58ပါ။ကောင်းကောင်းချုပ်ပြီးပြန်လှုပ်လှုပ်ပြီးနော်58ပါ။58ပါ။58ပါ။စစ်အိပ်ပါကောင်းကောင်းချုပ်တယ်တော်တော်လောက်လောက်တယ်ဗျာနော်ကောင်းပါလားစစ်အိပ်ပါရက်ကိုကြည့်နေရပဲနော်နိုင်ထက်ကတော့ဘုရားကနိုင်ထက်ဦးကြတော်တော်ချင်းတော်တော်ထိုင်းနိုင်တဲ့ကလေးတော်ရက်ကြည့်နေရပဲကောင်းကောင်းချုပ်တယ်တော်တော်ကောင်းတယ်ဗျာစစ်အိပ်ပါအိပ်စစ်ပါကောင်းကောင်းချုပ်ဝေးဝါဗျာနော်အိပ်စစ်ပါအိပ်စစ်ပါစစ်အိပ်ပါကောင်းကောင်းစားပြီးပြန်ရပါပြီစစ်အိပ်ပါပါဝါကိုလခိုင်အားပေးနေတယ်ညီဟုတ်ကဲ့ဗျဟိုလိုလမ်းလိုဝင်နေနော်မိမိလူစစ်အိပ်ဗျာနော်အမတ်ကတူမိုးပဲခြားနာတယ်ဗျာနော်တတနောက်ဆိုတတနောက်ဆိုစစ်အိပ်ပါကောင်းကောင်းစားပစ်ပါဟုတ်တယ်ကွာအဲ့ဖေတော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 ့ပါဖေတော့ပါအေးစစ်ပါနိုင်ထက်ဦးစာပြီးပြန်ရပါပြီအေးစစ်ပါအေးစစ်ပါစစ်အိပ်ပါကောင်းကောင်းစားပြီးပြန်ရတယ်နော်ကောင်းကောင်းကောင်းပါရှေ့ကလေးနဲ့လမ်းထည့်လိုက်တော့ကောင်းပါလေစစ်အိပ်ပါစစ်အိပ်ပါနိုင်ရဲ့တော့အောင်ကြအောင်ဟောတော့ဝါအိပ်စစ်ပါနိုင်ထောက်ဦးစားပြီးပြန်ရပြီနော်အိပ်စစ်ပါနိုင်စစ်ပါနိုင်ထောက်ဦးမတက်သွားရင်နော်နိုင်စစ်ပါဘူးရင်းရလဲရောရလာအားပေးရနော်ရောက်စားလိုက်ကောင်းကောင်းကောင်းတက်တဲ့ဝေးဝဲပြန်ပြန်နော်လက်စစ်ပါအမတ်က၄မတ်ဟဟွားပြန်ပြန်လက်စစ်ပါစစ်လက်ပါကောင်းကောင်းစားပြီးပြန်ရပါပြီစစ်လက်ပါအမတ်က၄မတ်ပဲခြားနာရတယ်နော်စစ်လက်ပါစစ်လက်ပါ
လက်စစ်ပါကောင်းကောင်းချုပ်ပဲလိုင်းလို့တွားပါလေနောက်ထပ်ဦးချောင်းနဲ့ဆယ်လိုက်တော့ဒီဘက်ပါလာတော့တော့ကောင်းပါလေနော်စပစ်ကကောင်းပါလေထိုးတာလက်စစ်ပါလက်စစ်ပါနိုင်ထပ်ဦးစပစ်ပါလက်စစ်ပါနော်လက်စစ်ပါဝမ်းစစ်ပါနိုင်ထပ်ဦးဂျိုးရွေးလဲတော်တော်ကောင်းတယ်ဗျာနော်ကောင်းစေဘူးဒီကခဲရယ်နော်စပစ်ဒီပြေးတာတော့ကောင်းတယ်ယူတို့ရှုပ်ကမပေါက်ဖက်နဲ့ယူကသွားပေါက်တယ်ကောင်းကောင်းကြီးကောင်းပါတယ်11စစ်ပါ11စစ်ပါစစ်11ပါကောင်းကောင်းစပစ်ပါစစ်1ပါเซเว่น1มาก้องๆชุบดิแล้วก้องเลยเปียเนาะอเมียนี่ปี้ดาก้องๆชุบดิแล้วเซเว่น1มาโอ้ป้ายถอดเลย1 7มาก้องๆซาบิวีวาเปียเนาะป้ายถอดวีวา1 7มา1 7มาเซเว่น1มาเซเว่น1มาก้องๆซาบิบาเซเว่น1มาไอ้วันมากองๆซาไปปอกว้าเปียนเนาะไอ้วันมาลงมาทิ้งโลไม่เหลืออูเปียนเนาะกองๆซาไปดิเมียนน่ะเปียดังจ้าเด้มาป่าดิคลีเปียนเนาะโหเลเวลน่ะจ้าเลยอู้ๆตัวไลฟ์ไอ้วันมาซาไปดิอ่ะตลอดอยู่เมียนน่ะเนาะอเจยเนี่ยไม่ไลฟ์บ่อัตยวยเนี่ยไม่ไลฟ์บ่ไอ้วันเปียอ่ําก็ต้มแม่ไปชานาโดเนาะอ้าวไว้ดิโอเคครับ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 วันเอ๋ยบาไหนเท่าอุสาบิเปลี่ยนอ่ะบาวันเอ๋ยบาชื่อไม่ผิดล่ะเนาะชื่อว่าชื่อไม่ผิดเลยเนาะชื่อว่าชื่อไปแล้วเนาะแม่นี่ก็ชื่อไปแล้วเนาะวันเอ๋ยบานามเหย่าอจีซาชื่อมวยนามเหย่าก็ไม่ขอไปแล้วกว่าตลอดนามเหย่าซื้อแล้วก็ยกอ่ะเลยชื่อวันเอ๋ยบานามเหย่าเลยก็ยกอ่ะเลยชื่อเราก็ไม่ชื่อหรอกตู้เอ๋ยบาไหนเท่าอุมัดตัดไว้เนาะตู้เอ๋ยบาແລະເຖົ້າອຫມັດຕະຫວາຍແລະທູ້ອິດບາເຮົາບໍ່ໄດ້ຈູ່ຫວາຍເດເຮົາບໍ່ໄດ້ເຮົາກໍເມັດຕາຢູ່ທູ້ອິດບາເອຕູ້ບາຫນາຍເຖົ້າສາບໄປໄວວ່າເນາະກ້ອງກ້ອງສາບໄປປ່ຽນຫາບີ້ເອຕູ້ບາໂອດີກ້ອງກ້ອງແລະກ້ອງມາຫາຊົ່ວກ້ອງໂນຫນາຍຕູ້ບາກ້ອງກ້ອງຊົ່ວຕະລົງປောက်ວ່າແມ່ນເນາະຫນາຍຕູ້ບາຫນາຍຕູ້ບາလက်တူးပါကောင်းကောင်းချုပ်ပဲလိုင်းတော့ထပ်ပေါက်သွားပြန်ပြီနော်စာပစ်တွေလည်းတော့ရက်ကြည့်နေရတယ်နော်ခလေးကလက်တူးပါကောင်းကောင်းရေတောက်ရှိတိုင်းပေါက်ခေါ်ရပြန်ပြီနော်လက်တူးပါစာပစ်တွေလုံးဝအကြီးအကဲလေးတို့လိုက်ထိုးပြီးနေရနော်တော်တော်ကောင်းပါတယ်ကောင်းကောင်းလေးနော်အခုကြပါဦးရတယ်စာစီးခုံနေပြီသူကနင်တော့ကိုကြည့်ကြောင်ကြည့်နေပုံနဲ့မသိရမဲ့လက်တူးပါလက်တူပါကောင်းကောင်းစပစ်ပါအေးလက်ဒီလက်တူလက်တူပါအေးစီးစ
1 2 ပါကောင်းကောင်းအမတ်လိုက်လာပြန်ပြီเนาะအမတ်ခွာရလိုက်လာပြန်ပြီ1 2ပါအမတ်ကတော်တော်ကြီးကိုကတ်လာပြီတော့1 2ပါအမတ်ခြားနာချက်တမတ်ပဲရှိတော့ပြန်တော့1 2ပါလောကရှင်ခုံမှုကောင်းတယ်ပြန်เนาะ1 2ပါကောင်းကောင်းအမတ်ကထွက်နေပါလေ2 1ပါ2 1ပါ2 1ပါဟုတ်ဝမ်းပါနိုင်တဟုချုပ်ဖြုတ်ခြင်းလေးကလုံးပတ်သွားပြန်တော့ကောင်းကောင်းရှိဖို့ဟုတ်ဝမ်းပါနိုင်တဟုသမဲစားလက်မရသွားပြန်ဟုတ်ဝမ်းပါဟုတ်ဝမ်းဝမ်းဟုတ်ပါကောင်းကောင်းစားပြပြန်ရပြီနော်ဝမ်းဟုတ်ပါဝမ်းဟုတ်ပါဟုတ်ဝမ်းပါနိုင်ထဦးစာပြပြန်ရပါပြီဝမ်းဟုတ်ပါကောင်းကောင်းစာပြပြန်ရပြီနော်ဝမ်းဟုတ်ပါဝမ်းဟုတ်ပါအော်တို့သာမင်းတော်ဝမ်းတည်ဟုတ်ဝမ်းပါအရေးကြီးခက်မှကောင်းကောင်းစားပြီးသိသွားပြန်ပြန်နော်ဝမ်းဟုတ်ဝမ်းပါနိုင်ထဦးစားပြီးပါဟုတ်ပါဟုတ်ဝမ်းပါဟုတ်ဝမ်းပါဟုတ်ဝမ်းပါနိုင်တဲ့ဦးရှိဖြောက်ချင်းတဲ့တလုံးပေါက်သွားပြန်ရဗော်ဒီဂိတ်ပွိုက်ဝမ်းပါနိုင်တဲ့ဦးဒိန်းချာမတ်ကိုရသွားပြန်တော့ပွိုက်ဝမ်းပါနိုင်တဲ့ဦးဒိန်းချာမတ်ရပါတော့ပွိုက်ဝမ်းပါနိုင်တဲ့ဦးရှိဖြောက်ချင်းလေးလမ်းထိုးတာပဲပိုက်ထောက်ပြီးတော့သေးလေးကပ်ဝေးပါဗျာကောင်းပါတယ်ဝမ်းပွိုက်ပါကောင်းကောင်းစားပြပါ1 point ပါ2 point ပါကောင်းကောင်းစားပြတလုံးပေါက်သွားပြီပြန်နော်2 point ပါဒီမှတ်တွေကပြောမရပါဘူးနော်စားပြတွေကလုံးဝဒိန်းကြားထဲမှာပါလိုက်လာပြီအမှတ်က2 point ပါကောင်းကောင်းစားပြတိတ်သွားပြန်ပြန်နော်ဒီနေ့ပွဲမှာကောင်းကောင်းရဲ့ရှေ့စွမ်းမှန်တွေကတိတ်မမြင်ရဘူးကြာနော် point 2ပါနာတော့ကလည်းစာပေတေသွားပြန်ပြီနော်နှစ်ဖက်လုံးကကလေးတွေစိတ်လှုပ်ရှားနေပြီလားမသိဘူးစာပေတွေတော်တော်တေကြပြန်နော်ဒီနေ့ပါ2 point ပါ2 point ပါတော့စာပေထပ်တေသွားပြန်ပြီဗျာဒီနေ့ပါတော့စာပေတွေကလုံးဝခေါင်းခေါင်းပါစိတ်လှုပ်ရှားနေလို့မသိဘူးစာပေတွေအသေးများတယ်နော် point 2ပါTwo point ma, kong kong sabit dia apa ni? No, two point ma. Kong kong sabit ini ma, terus memang out ini ya, tu ya, no. Two point ma. Point two ba, naik tu, kau ni dah tahu wah, kau mari keliru, no. Point two ba, point two ba.Point 2ပါနိုင်ထဦးစားပြပါ2 point ပါကောင်းပါတယ်เนาะကောင်းကောင်းလည်းလုံးဝ2 point ပါလုံးဝရှင်ခုံဖို့တော့ကောင်းနေပြန်တော့ဒီမှတ်တွေကတော့2 point มาตัวบักก็เลยตัดแกจนยัวตลอดเมี้ยวๆละอ้าเปียတွေ့ရပြန်เนาะဒီဘက်ကလည်းဒွင်းยัวตลอดเมี้ยวๆละอ้าเปียတွေ့ရပြန်เนาะနှစ်ยัว point 2ပါနိုင်ထဦးစားပြပြန်ရပါပြန်เนาะကောင်းကောင်းထိန်းတော့နည်းနည်းလွေးပါလို့ဆင်းချော်ပါပြန်เนาะကောင်းပါတယ် point 2ပါ
ကျေးဇူးတင်ပါတယ်ဒီကွေးကမကြည့်ဝဲပြနေတယ်ကနော်မကြည့်ဝဲရရှိပါတယ်ဒီလိုလုပ်ရပါတယ်နော်မကြည့်ဝဲ